Johnson စုကြည်နဲ့သမရာကြီးဦးမြင့်ကတော့လွတ်မြောက်ဖို့တည်ချသွားပါပြီ။ဒီမဲ့အစိုးရကပဲ MNDV ကနေစစ်ကောင်စီကပြည်သူတရားလုံးမထင်ထားတဲ့အရာတစ်ခုကိုကြီးညာလိုက်ပါတယ်။အဲ့ဒါကတော့ Johnson စုကြည်နဲ့ဗုဒ္ဓမူကြီးမယောင်းနိုင်တော့တွေ့မဲ့ရက်ကိုကြီးညာလိုက်တာပါ။ MNDV ကနေပါကြီးညာလာလဲဆိုရင်မယောင်းနိုင်ကတော့အောင်ဆန်းစုကြည်နဲ့တလားပိုင်းနော်2024တလားပိုင်းရှင်းနေကြရင်ရင်ကျန်ရအတွက်သိဆုံဆွေးနွေးမယ်ဆိုပြီးတော့ MTV ကလည်းတစ်ဖက်သက်ပေါ်ပြလာတယ်ပေါ့လေ။ဘာဖြစ်ဖြစ်ဖြစ်မရောက်နိုင်လို့ဘက်ကဒီလိုကြီးညာလာတယ်ဆိုတော့သူတို့ဘက်ကရှုံပေးဖို့ရခိုင်နှုန်းများနေပါပြီ။ဒီကြားတဲ့သတင်းတွေလည်းတက်လာတယ်။မရောက်နိုင်ရဲ့မိသားစုဝင်တွေကလည်းဒါအချားမိုက်ရဲ့အချောင်းပြပြီးတော့ပြည်ပဘက်ကိုရောက်သွားပြီ။မနေ့ကပဲသတင်းကောင်းပေါ့။ချင်းပြည်နယ်မှာချင်းပြည်နယ်တိုက်ပွဲတွေကြောင့် CDF ကနော်တိုက်ထုတ်လိုက်တဲ့စစ်သားတွေကအိန္ဒိယဘက်ကိုပြေးသွားရတယ်။အိန္ဒိယစစ်တပ်ကကူညီပြီးတော့မြန်မာဘက်ကိုပြန်ပို့ပေးတယ်ပေါ့လေ။အဲ့ဒါလိုပြန်ပို့ပေးတဲ့အချိန်မှာနော်မြန်မာစစ်တပ်ဘက်ကပြန်လည်လက်ခံရရှိထားတဲ့စစ်သားတွေကိုချက်ချင်းပဲရှေ့တန်းမှာစစ်သားမရှိလို့ပြန်ပို့လိုက်တဲ့အချိန်မှာပဲအဲ့ဒီစစ်သားတွေကရာထူးကြီးငယ်အကုန်လုံးပဲနော်ပြည်သူဘက်ကိုအလင်းဝင်သွားတယ်လို့ကျွန်တော်တို့မဏိကတွေးရှိရတယ်။ဒီလိုဖြစ်တဲ့ကနေကအတိုင်းပါပဲနော်ဘုံမှုဘုချုပ်နော်အဆရှိတဲ့အရာရှိဆက်ဆက်အကုန်လုံးကနော်ပြည်သူနဲ့ပူးပေါင်းအလင်းဝင်ကုန်ချပြီဆိုရဲကကြတော့မင်းအောင်လိုင်းကလုံးဝကိုအချိန်နေမဟန်တော့ဘူးဒီလိုအချိန်နေမျိုးမှာတော်စုနာမည်သုံးပြီးတော့တစ်ဖက်တည်းဒီလိုပွဲတွေနော်ဒီလိုလောက်ရနော်ခြင်းညာလိုက်တယ်ဆိုရကကြတော့ဒါတော်ကိုမင်းအောင်လိုင်းအနေနဲ့သူရဘောကြောင့်လည်းလောက်ရပါဘာပဲဖြစ်ဖြစ်ကျွန်တော်တို့ကတော့ငင်းကြိုင်းပဲဆွနေဆွနေနော်မင်းအောင်လိုင်းတည်မဲ့အထိလောက်သွားမှာပဲအခုအခြေအနေတွေအားလေမင်းအောင်လိုင်းတည်ဆုံးမဲ့ရက်ကိုနီးတစ်ထပ်နီးလာပြီးဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့နော်အားသင့်ထားကြဖို့ပြောချင်တယ်မကြခင်ကျွန်တော်တို့ရဲ့အောင်ဝဲကြီးကရှောက်လာတော့မှဖြစ်တယ်အားလုံးကိုကျေးဇူးတင်ပါတယ်